마다 서루누이 너 부할루다 아쿠 시웨다 다니테파 미 에디니야 너 오웨다시 가도부에디 노바디 그나드게 레바바소 아브라하 드크루 오웨 소웨르 카라도 달라다가보 아카살로 플라토 아탈로오 레 미스바다미 아부 너 시바오 하토퀴르 니티나고 너 레 넘부니디오오 dollesu thikole yekadune na deke dunudisu hado kuwele ko kese dolle owe suwele kwara do apa tiwe alo ki do hato phe ni su khole tu o tu so le bu khekani i lo do te he lo ba atani ta le bu no de mi ba the akho yo alo de bu wo te he ba we ba dolle so abraha to klu tho phodi ba ni si pa we le ake he ni ta o do akli ata le alo ki lo တော်ရွာစီဝဲဒီအကလိတာကိုအိုတမီလတခေါ်ပေါ်မှုအခုတော်ကပါတာမကဲကူအောတော်ဓမ္မအိုမာနာအောအနီလွေကရလောတော်ရွာစီဝဲတာဘွာတကလူလအမကဲကူအောနေယကစီညောလောတော်ဓာနေအလောခီတော့အဝဲတေကဟထောတော်ကမာယတာဖဲ့ဤလောတော်ဟီလောအောလဓာကုတရီအတာအလောအောလောလောတော်ဒီနေတုဆိုအဗရာဟာထောဖိုးဆိုဤဆက်တော်ကုတရီအောလမူခော့နေတနေလောဒေါဆိုဤဆက်ထောပိုးဆောယာကိုဒေါဆောယာကိုထောပိုးပကတစီခိတုအပါလောဒေါပကတစီခိတုအပါနေအတကေဝဲဒေါစာကွေဆောယုတဆုအကုပတုအပူဒေါရွာအိုဒေါဩဒေါမာပူပလက်ဩလေအတာနာတာဖောခဲလဒေါဟေလောအတာပလူတာဖိုဒေါအတာကူပါကူသေးလအကုပတုအစောပါဖားရုအမေညာဒေါအဝဲတာပါဩလေအကုပတုအခိုဒေါအဟီဒေါပညာအခိုလောဒေါဒါတာဝီလောဒိုးအိုထောလေဂေါအကုပတုအပူဒေါ်ကောကနာကအပူဒေါ်ဒေါ်ကောဒေါ်ဒေါ်ကောဒေါ်ပါဒနာတာဖို့တို့မဒေါ်ပပသေးတိနေပါဒါအော်တာဩပါလောဒေါ်ဆောယာကူနာဟုလဘူးဟုဟုအိုလေကောအကုပတုဒေါ်မေပပသေးလေလောဆိုးဝဲလောဒေါ်ပွေတော်ခီဘော့ဒ်ဘလောနေဆောယူတာလောဖားတော်ကေတာလေဒေါ်ပွေဒေါ်ဆောယူတာအပူတီအိုဖားတော်လေဆောပါဖားရုလောဒေါ်ဆောယူတာမေပကလေကုကေပါဆောယာကုဒေါ်ကေယေပကဒေါ်ဘူးဒေါ်တီတော်ဩနှီးစည်းရေကခဲလောလောတော်ဆောရာကိုလေလောစုအကုပတုအပူတော်ကစားတာဝဲတီတော်ပပတိစီကောလောတော်ပါတာလေယုအောစုရှကေတော်တာပါအောလေဓာတော်ခုအပူလက်ဆောအဗရာဟာဘွေလဲစီလဲဆောရှကေအပါစောခုမှုအဖိုးခွားတပါစုဘူးလောတော်ဒူးဒါစီပါကတော်လေရွာဆူတာတော်ဆောအဗရာဟာအပူထော်တော်ဂရတဖာနီအားထော်ဝော်ထော်တော်ဟူထော်ပတော်ထော်လေအကုပတုဒူလောလေဆောပါအဂါတကာကေဆက်ထလေတတိညာမှာဆောယူတာနီလောအဝဲတကာမာပပွားကလူနေဒေါ်တာကူတာဆဒေါ်မာအမတော်ပပါတိဒေါ်ကွီတီကွီအဖိုးအလီဒီတူအတူတကဲထော်တကေလောလက်တော်ဖဲနေဂွာကေဝော်ကေလရွာအမေညာစောမှုရှိတကာအုဖလက်ဒေါ်တာလူအော်အော်လအပါဟီဘူးတဲလာလောဒေါ်လက်အပါကွီတီကွီနေဖာရိုအဖိုးမှုထုထော်အော်ဒေါ်လူကေအော်ဒေါ်ပါအော်လအဖိုးခွာတာဝဲလောတော်စုံမှုရှိမှလို့ကွာအကုပတုဖို့အတာကူသေးကူပါခဲလို့တော်အိုတော်အစိုးအကမော်လအတာကတူတော်လည်းအတာမှတဖာလို့တော်ဒူးအတာပွဲထော်အနီလူစီတော့ဒါလိုထော်လည်းအတာလည်းအကလေအိုတကုအတော်ပွဲကွာဣစရီလာဖို့လို့တော်ထီမတာတကာပါဒါမာအော်တတော်တလူပါတော်မာဆေအိုတော်မာဆတာအလည်းကွာလည်းအပါဒါမာအိုအော်ဝော်တော်ကလောကွီပါအကုပတုဖို့တကာလို့တော်ဆိုးကမှုဝဲလည်းအတော်ပွဲတည်တဖာနေအနာကပလရွာခေလိုအတာဥကီခေါ်ကေလတာစုပူလောဘာသာတော့အဝဲတီအနာတပမာဝဲပါတော့မူစီတော်တနီနေကွာထောတာလိုအတာဖွဲမှုတော့အဝဲတာတုနေအတာလောဩတော့တဆာတော့အခီလီတုအကခုလိုဖို့လိုဝဲတော့စီဝဲတာကွာကညောတူသူမေတော့ပွေလောဘာမနူးလဲသူမာလိုသူတာလဲဒါတော့တလိုပါလေတော့ကွာလဲအမအဟုမောတတော်တလိုပါတကနေဆော့ကွီအော်တော့စီဝဲတာမိမတာပါနာလေပတုပကွာတော့ကွာစညောကောလေပဖို့ကတရာလေဒီနမတိကွာအကုပတုဖိုမဟာအတုနေမင်းကမာတိရစေကောအာတော့စောမှုရှိဟာကီဝဲလေတာကတူယခုတော့လေအိုတမီလေကောမီဒီယာတော့ထော်ဖို့ဖူးခွာခီရဖဲနေလောတော့ဒင်းအနီလူစီပွဲထော်တော့ယွာကလူတကာလော်ဖလားထော်အတလေအောလဲတေတာစုတပူလဲမေဥလာကလာလက်ကဆစီနာအပကမှုကနေလောတော့ဒင်းစောမှုရှိထီဝဲနေတော့ကမောကမဝဲလတာအိုဖလားထော်နေအခုတော့သူ့ဘူးခေါ်အတဒီတို့အကွာထီးကွာဆအဖွင့်မှုတော့ကစားကလူလိုမာအောရေးတာဤယမေနဘာတိကစား
so abraha akasa do so ise akasa do so ya ku akasa lo do so mu shi kno kusu do kwa we tu bu ba lo do kasa si ba o bo lo ku na kho phi le na kho lu de ke age di i da alo le no yo lo ni me ho ku so sri lo yakhi yi bwa ba da ma o ma to o le ekubutu u bu ni thi do ye thi li do agu u ak swa ni yana hu li do ye he lo li to ekama pu phle o lo do khegini i he kho ekamone le su ekubutu u bu lo da lo so mu shi de ga ni lep ga nyu ku o do si we da me ma da pa na le pu du bu bwa lop ga si nyo ko de ga le ni ယောမဲလောအော်ဒီတုအကကဲပဒုတော့ဘွာဥကေခေါကေတာလဲကလူလဲအိုဖလားထော်လဲအော်လဲတေတာစုတပကောအပူတကာအစုဘူးလောတော့အဝဲတာစရထော်အော်တော့မာတာလောလောလလတော့တာပနောလောလလဲကိုအဲကုပတုအပူတော့လဲပေါ်လဲကောတော့လဲကာမကနဲအနီလူစီလောအီအီမေစောမူရှိတကာလဲအစီပါဘွာဣစရီလာဖိုးကစားရွာကတုကေဆက်ထနေသူဝီတကာလဲသူတော့ပွဲကလာဒီယာဤအတုလောအဝဲတာနေသူမဒုက္ခနာကလူလောအီမေပွာလောအိုတော့တာအိုဖိုလေပွာမကနေအိုတော့ကလူလေအကတိုတာတော့အော်လေကဆစီနာတော့အိုတော့ပပါတိလေအတို့နေဒါအကလူမူဒီတိုအခေလောကေလဲပွာပဝဲတာဤလောအဝဲတာနေပပါတိတစုပါဝဲပါတော့ဆော့ကွီအော်တော့ကေကေဝဲလေအတဆူအေကုပတုတော့စီပါဆောအာဟာရတီးနေပွာလေအကစားတဖာလေအကလေလေပမေညာတကေအဂေဒီဤဒါလို့ဆုံမှုရှိလို့အစရထောပကလည်းကိုအေကုပတုအပုဒကဤဒါမအတလို့အော်ဒီလေဒီလေနေပရတိညာပါတော်လည်းမဏိတဖာနေအဝဲတိတေးဝော်ဖိဖုတတူတော်လူဒါလူလဒါဝော်နေတော်မူလာဝဲလဒါလည်းအမလည်းအစုဒါဝဲလောတော်ယွာကာဒုခလက်တလို့အော်တော်ညိုးကွေအော်လီတိုအကပားထော်မှုကိုအတုမူလီဒါကွေအတလည်းဝိတိတဖာအလီဘူးအတုလောဣစရိလအဟိဖုတေယအနီလူစညာလကွာမှုကနေနေသူဟဲဆိုနေရလဒါကလောတိကွီတော့ဒါလူစီကောဟာတော့သူဆိုထော်မူလအတဲ့တော့သူကစားရာဖာအစာအဖောလောအဝဲနေမေတာဝော်လသူမာဒီတော့သူကဘူးထော်ပါထော်အော်လောတော့ရကလေဆိုသူစုဘာဘူးလို့အဝါမခောလောပပတိအိုတော့ဒါဥအတအတဲ့လကွာမှုကနေဒီပွာလအကတူဒါတော့စောမှုရှိတကမာလိုဝဲဒီတော့အကမာအော်ဒီအကေဝော်လအထီဝဲအသွနေလောတော့ပပတိတို့နေဝဲတော့ဟဲဆိုအော်တော်ဆိုယူရှုစုဒါနေတာပွာကလူတဖလေရွာညိုးကွေော်လေပပါတိအမေညာဒူလော်လေစောဒဝိအမှုနီနေလောအဝဲတာနေပါဒါပြုတာဖိုလေရွာတော်ခေးတာလေအဝော်တာဝဲလေအကခုနေစောယာကူအကစားအိုးအလော်လောမာဆာတော်စောရှလမိုမာထော်အဟီလောမေနာတကေဒီနေတော့ဒါအထောကတတကာတူတူဆုပါဝဲလေဟီလေပွာမာလေအစုပါဒီဝီစီဝဲအတုမှုခုမေရလောပစုတော့ဟောကူမေရခေါ်ရော်အလော်လောသူကမာဟီလေရဝမနူးလေကစားစီဝဲတာယိုပွိအလော်မေမနူးတမီလေဒါခဲလော်ဤတမီပါယမော်အလော်ယစုပါဂွားကိုစုတော့အတတော့အနာတပါတာကုတရီပါတေကိုသူထောတာမာတဆောစုတဘိုးယူခေါ်လောဒီသူပါတေအတုနေမေသူစေကောလောဝီလေသူပါတေတမာအမတော်ပါနေမေဖက်လက်တကလေတော့မာတိပွားတဖာလေအစီပါဝဲလောတာတော်တာလို့တကခဲနေတော့သူကဲတော်ခဲကနီဤလောပကခေလောကွေော်တော့ကမာတိအော်နေလောသူဝဲတာဤသူတို့နေဒါအကလူအကထားလောကလူတဖာကတဲ့ကတော်ဝဲပါစာတော့သူတို့နေပါအော်ပါတော့ဒုအနာဟုတာတဖာနေတော့အတ္တပါမှုတဲ့တော့ဤစခိအမဲလောအလိုလောမိမိအဝဲတာနေလောထော်ပွဲထော်တော့တဆောစခိတော့ကွာထိတာစုမှုခိုတော့ထိပါရွာအလာကပေါ်တော့ယေရှုဆွတ်ထလောရွာအစုထွဲလောတော့စီဝဲတာကွာကွာယတိမှုကိုဥတော်တာတော့ပွားကညောအဖိုးခွားနေဥဆက်တယ်လေယွာစူးထွဲလောတော့အဝဲတေကုပတူးထော်လောအကလူဖတ်တူတော့မဘခနာတော့ခွေခော်ဝဲလောအတတ်တော်ခောစူးအိုအိုတော့ဟောထော်ပူရစူးဝီကလတော့ခွေလလလောတော့ပွားဥတတဖာပတ်လောအခုတလောပွားဖူတာခွားကိုဝဲမီလောစောစောလူအခေါ်တီလောတော့ဝဲတိခွိစောစတိဖာလလေဖဲဘာသူဖာတာတော့စီဝဲတာယေရှုကစားဒူလိုယတာတကေတော့အဝဲတာထီလောအခေါ်တော့ကိုဘသူထော်လအကလူဖတ်တို့ကစားဒါတဲ့ပါဤဒီပါလေအဝဲတေလို့တူပြီစ
si wedi ni do mi the pe we lo